Hello, Miminglawa. Click of Engineering Open Lecture Series Python Programming Essential Basicsကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။ပြီးခဲ့တဲ့ဘက်က string နဲ့ပတ်သက်ပြီးတော့ဒီ number တွေကို string ရေးထားတဲ့ number string တွေကိုစစ်ဆေးတဲ့နည်းလမ်းတွေကိုကြည့်ခဲ့တယ်ပေါ့။ဒီတစ်ပတ်မှာတော့ number နဲ့ဒီ alphabet ပေါ့နော် English alphabet တွေနဲ့တွဲထားတဲ့ဟာတွေကို Boolean စစ်ဆေးတဲ့နည်းလမ်းတွေကိုကြည့်မှာဖြစ်တယ်ဟုတ်တယ်နော်။ဒါပေမဲ့အဲ့ဒါကိုမကြည့်ခင်ပြီးခဲ့တဲ့ပတ်မှာဒီနောက်ဆုံး summary တွေပဲမှာဆရာနည်းနည်းလေးပေါ့ Unicode နဲ့ပတ်သက်ပြီးမှားပြောရရှိရတဲ့အတွက်အဲ့ဒါလေးကိုတစ်ချက် correction လုပ်မယ်ပြီးမှဒီနေ့သင်ခန်းစာကိုသွားလိုက်မယ်ဟုတ်ပြီနော်ကြည့်လိုက်ရအောင်အားလုံးပဲဆိုတော့ဆရာပြောထားတဲ့အတိုင်းပဲဒီအဓိကဒီနေ့သင်ခန်းစာကိုမကြည့်ခင်မှာပထမအဆုံးကဘာကိုကြည့်လိုက်မလဲဆိုလို့ရှိရင်ပြီးခဲ့တဲ့ဘက်ကဒီ Unicode နဲ့ပတ်သက်လို့ is decimal ရ is digit ရ is numerical superscript နဲ့ fraction ကြားမှာနည်းနည်းလေးလွဲပြောခဲ့တယ်အဲ့ဒါကိုဒီနေ့တစ်ချက်အရင်ဆုံးကြည့်လိုက်အောင်ဥပမာပေါ့ Unicode character တစ်ခုမှာ U00B2 ဆိုပါအဲ့ဒါဆိုသူဒီ superscript 2ပေါ့ကနန်း2မှာအပေါ်မှာ superscript အနေနဲ့ရေးထားတဲ့စာပေါ့အဲ့ဒါကိုဒါဆိုသိကြတယ်သူဒီ decimal မဖြစ်ဘူး decimal ဆိုရိုးရိုး0လို့နိုင်မယ်ဆို decimal မဖြစ်ဘူး digit တော့ဖြစ်တယ်ဘာလို့လဲဒီကဏ္ဍတွေကို superscript နေရာမှာရှိရင်လည်းသူ့ကို digit ကကြတော့ digit နဲ့လည်းယူဆတယ်နောက် numeric လည်းဖြစ်တယ်ဟုတ်တယ်နော်အဲ့တော့ A ထဲမှာအဲ့ဒီ Unicode superscript 2ကိုတင်ထားမယ်တင်ထားပြီးတော့သူ့ကို decimal ဖြစ်မဖြစ်စစ်ချင် A. is decimal နဲ့စစ်လို့ရတယ်ဒီမှာဆိုရင်သူဒီ decimal မဖြစ်ဘူးဟုတ်နော်အဲ့ပြီးတော့ A ကိုပဲ digit ဖြစ်လာစေအောင်digit ကဖြစ်တယ်ဟုတ်နော်ဘာလို့လဲdecimal numbers တွေကို superscript subscript နေရာမှာဝင်လို့ရှိရင်လည်းသူ digit အနေနဲ့ digit ဖြစ်တယ်ပေါ့အဲကြောင့် is digit က true ဖြစ်တယ်အဲ့ပြီးတော့ is numeric ကကြတော့ decimal number တွေရဲ့ superscript subscript တွေရဲ့ roman literals တွေရဲ့ပြီးလို့ရှိရင်currency numerator တွေဒီအဲ့ထက်မှာပါတာဖြစ်တဲ့အတွက်သူဒီဒေဂျာပေါက် is numeric ဖြစ်တယ်ဟုတ်လားနော်ဒါဒီ superscript 2တော့ပေါ့ပြီးခဲ့တဲ့ဘက်ကအဲ့ဒါကိုဆရာတို့က BD နဲ့ရောလို့ BD ဒီ fraction ပေါ့ half နော်အပိုင်းကင်း half ကိုပြောတာဒီကောင်ဒီမှတ်ချက်ပြောတာဒီမှာဆရာတို့ကအပိုင်းကင်း half ပေါ့fraction ဆိုရင်ဒေဂျာပေါက်ဒီ digit တွေက fraction လို့ရေးထားလို့ရှိရင်ကဏ္ဍပဲဒါပေမဲ့ fraction လို့ရေးထားရင်လူဒီ digit မဖြစ်တော့ဘူးဒါပေမဲ့သူဒီ numeric ဖြစ်တယ်ဘာလို့လဲဆိုရင် numeric အုပ်စုထဲမှာဘာက fraction ကိုလည်းထည့်တွက်တယ်ဖြစ်ဒါကြောင့်ဆရာတို့ရဲ့ fraction ဒီ true ဖြစ်ပြီးတော့ကျန်တဲ့ is decimal နဲ့ is digit က false ဖြစ်တယ်ကြာနော်အဲ့တော့ပြီးခဲ့တဲ့ဘက်ကဟာကို clarify လုပ်စရာနှစ်ခုပေါ့ပထမတစ်ခုကUnicode superscript ဒီ 00B2 Unicode ရဲ့ half ဆိုတဲ့ fraction ဒီ 00BD half ဆိုတဲ့ fraction ဒီ digit မဖြစ်ဘူး decimal မဖြစ်ဘူး numeric ဖြစ်တယ် superscript ကကြတော့ digit ဖြစ်တယ် numeric ဖြစ်တယ် decimal မဖြစ်ဘူးဒါပြီးခဲ့တဲ့ဘက်ကကြည့်ခဲ့တာဟုတ်လားနော်အဲ့တော့ဒီတစ်ပတ်မှာတော့ဆရာတို့ကဘာကြည့်မလဲဆိုပထမအဆုံးကတော့ဒီ string တစ်ခုဒီ alphabet ပေါ့ English alphabet ဖြစ်တာလားစစ်ချင်လို့ရှိရင်ဘာနဲ့စစ်မလဲဆိုလို့ရှိရင်သူ့ကို is alpha နဲ့စစ်မယ်အဲ့ဒါဒီ alphabet ABCD capital letter ABCD small letter ပေါ့အဲ့ဒါပြီးရင်နောက်တစ်ခုကကြတော့သူ့ကို is numeric ဖြစ်တာလားစစ်မယ်အဲ့ဒါဆိုရင်သူ့ကို is numeric နော်အဲ့ဆို is numeric ကပြီးခဲ့တဲ့ဘက်ကပြောပြီးသားအဲ့ထမှာပါလဲကဏ္ဍ decimal တွေပါတယ်ပြီးရင် superscript subscript တွေပါမယ် subscript မရေးတော့ဘူးနော်ဒီမှာအဲ့ပြီးပါမလဲဆိုလို့ရှိရင်varga fraction တွေပါမယ်ပြီး currency numerator တွေပါမယ်ပြီး roman numerator တွေလည်းပါမယ်ဟုတ်နော်အဲ့ဒါတွေအကုန်လုံးပေါ့ဟုတ်နော်အဲ့ဒါတွေကိုဘာလို့ပြောလဲဆိုရင်is numeric လို့ပြောတယ်အဲ့ပြီးနောက်တစ်ခုကကျ is arnam ဒီဘာပြောရလဲတော့ alphabet ကို numeric နဲ့တွဲထားတာပေါ့ဒါနော် is alphabet and numeric ဆိုတော့ string ထဲမှာ alphabet ကို numeric ကိုပါတာပေါ့ဟုတ်နော် if string ထဲမှာ alphabet ကို numeric ကိုပါခဲ့လို့ရှိရင် is arnam က true ဖြစ်မှာပေါ့ဒါနော်
အဲ့တော့ဒီနေ့မှာအဓိကကအဲ့သုံးခုကိုကြည့်မှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဲ့သုံးခုကို RAM မကြည့်ခင်မှာပထမဆုံးဒီ first column လေးကိုပဲချက်ကြည့်အောင် the first row လေးပဲချက်ကြည့်အောင်ဒီမှာဆို string ဒီ ABC 1 2 3ပေါ့အဲ့ဆိုရင်သူက ABC က alphabet နဲ့1 2 3က numeric ဖြစ်တယ်ဒါဆိုရင်သိကြပါသူဒီ alphabet လည်းဖြစ်တယ်ဘာလို့ ABC sorry alphabet မဖြစ်ဘူး1 2 3ဆိုကဏ္ဍရောနေတဲ့အတွက် is alpha ဒီ false ပေါ့ is numeric လည်း false ဘာလို့လဲ alphabet ပါနေလို့ numeric ကကဏ္ဍပဲဖြစ်ရမယ်အမှ alphabet ပါနေရ false ဒါပေမဲ့ is arnam သူဒီ alphanumeric type ဖြစ်တယ်ဆိုတဲ့သဘောက string ထဲမှာစာရောကဏ္ဍရောပါတာဖြစ်တဲ့အတွက်သူဒီ is arnam ကြတော့ true ဖြစ်လိမ့်မယ်ဟုတ်တယ်နော်အဲ့ဒါကိုတစ်ချက်စစ်ကြည့်အောင်ဒီမှာ A ထဲမှာ ABC 1 2 3ဒါနော်ABC 1 2 3ဆိုတဲ့ဥစ္စာကိုပထမဆုံး alphabet ဖြစ်လာစစ်မယ်ဆိုရင် is alpha နဲ့သုံးမယ်ဒုတိယကသူဒီnumeric ဖြစ်လာစစ်ချင် is numeric တတိယ string ထဲမှာ alphabet ကို numeric ကိုနှစ်ခုလုံးပါလာစစ်ချင် is arnam နဲ့သုံးမယ်ဟုတ်နော် yeah is alpha alphabet ဖြစ်လာစစ်တယ် is numeric ဖြစ်လာစစ်တယ် is arnam ဒီ alpha numeric ဖြစ်လာစစ်တာပေါ့အဲဒီကောင် run လိုက်မယ်ဆိုရင်is jungle ဟုတ်နော် is numeric ဒီမှာကြည့်ရင်ဒီ slash ပါနေတယ် ABC 1 2 3ဒီalphabet မဖြစ်ဘူးဘာလို့လဲဆိုတော့1 2 3ဆိုရကဏ္ဍပါလို့အဲ့လိုပဲ numeric မဖြစ်ဘူး ABC ဆိုရ alphabet တွေပါနေလို့ဒါပေမဲ့သူဒီ alphabet နဲ့ numeric နဲ့တွဲပါနေတဲ့ string ဖြစ်တဲ့အတွက် is arnam ကကြတော့ true ဖြစ်တယ်ဟုတ်နော်အဲ့ဆိုရင် string only စစ်ကြည့်string only စစ်မယ်ဆိုရင် ABC ဆိုရင်တေချာပါဖြစ်မလဲဆိုရင်alphabet ဖြစ်မယ် numeric မဖြစ်ဘူးဘာလို့လဲသူမှာ numeric မရှိရဘူး is arnam လည်းဖြစ်တယ်ဘာလို့လဲ is arnam ဆိုတာ alphabet နဲ့ numeric တွဲပါနေစား alphabet တစ်ခုတည်းပါလဲ is arnam ဖြစ်တယ်အဲတော့ numeric တစ်ခုတည်းပါရင်လည်း is arnam ဖြစ်တယ်ဒီမှာဆိုရင် alphabet true is numeric false ဟုတ်တယ် numeric ဆိုတာnumeric နဲ့သတ်မှတ်ထားတဲ့ string အားလုံးပေါ့ပြီးခဲ့တဲ့ဘက်ကပြောခဲ့ပြီးသား is arnam လည်း true ပဲအဲဆိုမှ1 2 3 1 2 3ဆိုရင်တေချာပေါ2ဒီ numeric ဖြစ်တယ်အဲဒါဒီမှာ is numeric true now arnam လည်း true ဖြစ်တယ်ဒါပေမဲ့ alphabet ကတော့ true မဖြစ်ဘူး alphabet က alphabet only ဖြစ်မှာဒီမှာသူကကဏ္ဍမဲ့ alphabet မပါဘူးနော်ကဏ္ဍမဲ့ဆိုတော့သူက is alpha false ဖြစ်အဲဆိုနောက်တစ်ခုစစ်ကြည့်ရနောက်တစ်ခုက ABC မှာ exclamation mark ပါလာဆိုပါအဲဆို special character ပါလာရင်သူဒီ alphabet ရဲ့ numeric ရဲ့ special character ရဲ့တွဲနေတာအဲ special character ဖြစ်တဲ့အတွက်သူက alphabet မဖြစ်တော့ဘူး numeric လည်းမဖြစ်တော့ဘူးဒါဘာလို့လဲဆိုတော့ alphabet နဲ့ exclamation mark ပါနေလို့ပြီးရင် is arnam လည်းမဖြစ်တော့ဘာလို့ alphabet နဲ့ numeric မှာမဖြစ်တဲ့နောက်တော့ arnam ကတရားမဖြစ်တော့ဘူးပေါ့ဒါနော် is arnam လည်း false ရတယ်ဟုတ်ပြီနော်ပြီးတော့ခုနေ့အကြည့်ခဲ့တဲ့ unicode တွေတစ်ချက်ပြန်ကြည့်လို့ရတယ် unicode U00B2 superscript 2ဆိုလို့ရှိရင်ကြည့်ရ alphabet လုံးဝမဖြစ်ဘူးဘာလို့လဲသူက2ဆိုတဲ့ကဏ္ဍကို superscript ရေးထားတာဆိုတော့ပြီးခဲ့တဲ့ဘက်ကပြောတယ်ဒီဗီဒီယိုမှာလည်းနည်းနည်းနှွှေးထားတယ်သူဒီ numeric ဖြစ်တယ်ဟုတ်နော်numeric မှာဖြစ်မှာတော့ alpha numeric လည်းဖြစ်မှာ is arnam လည်း true is numeric လည်း true နောက် fraction လည်းထုံနေလကောင်းမယ် 00BD ဆိုတဲ့ fraction တခုဆိုလို့ရှိရင်လည်းဒီမှာတွေ့ရနော်သူဘာရလဲဆိုလို့ရှိရင် numeric လည်းဖြစ်တယ်alpha numeric လည်းဖြစ်တယ်ဟုတ်တယ်နော်ပြီးနောက်တစ်ခုကြည့်အောင်နောက်တစ်ခုကကြတော့ဒီမှာဒီ English alphabet A အတွက် unicode ပေါ့အဲ့ဒါဒီ U0041ဒါနော်အဲ့တော့ U0041ကိုကြည့်ရင်ရှင်းပါတယ်သူက English alphabet A ဖြစ်တဲ့အတွက်သူဒီ A ရဲ့ unicode ဖြစ်တဲ့အတွက် alphabet ဖြစ်တယ် numeric မဖြစ်ဘူးဒါပေမဲ့ arnam ဖြစ်မှာဒါနော်အဲ့တော့သူ run ကြည့်ရင်ဒီမှာ alphabet က true numeric က false arnam က true ပြန်ပြောမယ်နော်0041ဒီ capital letter A ရဲ့ unicode ဖြစ်တယ်ဒါနော်အဲ့နောက်တစ်ခုကြည့်အောင်နောက်တစ်ခုကကြဒီမှာ dollar sign ရဲ့ unicode 0024ပေါ့အဲ့ဆို0024ဆိုတဲ့ unicode string ကို run ကြည့်လို့ရှိရင် alphabet မဖြစ်ဘူးဘာလို့လဲသူဒီ dollar sign အတွက်ဖြ
ဖြစ်တာဖြစ်တဲ့အတွက် special character ဖြစ်တဲ့ alphabet မဖြစ်ဘူးအဲ့လိုပဲ numeric လည်းမဖြစ်ဘူးဒီမှာ Unicode ထဲကကဏ္ဍနေမြင်လို့ကဏ္ဍမဟုတ်ဘူးเนาะသူဒီ English မှာ dollar sign ရဲ့Unicode value ဖြစ်တဲ့အတွက် numeric လည်းမဖြစ်ဘူးဟုတ်တယ်เนาะသူ special character ပဲအဲ့လိုပဲ alphabet ကို numeric ကိုမဖြစ်မှာတော့ is are none လည်းဖြစ်မှာမဟုတ်ဘူးဟုတ်တယ်เนาะအဲ့တော့ဒီသုံးခုကိုရှင်းနေမယ်လို့ယူဆတယ်အဲ့တော့ဒီနေ့မနာခင်မှာပြန်ပြီးနှစ်ချုပ်ပြောရရင် is alpha ဒီ alphabet ဖြစ်သလားစစ်တာပေါ့အဲ့ဒါ Unicode alphabet string လဲကြားတယ်ဟုတ်တယ်နော်အဲ့ alphabet တွေက ABCD ကနေ Z အထိ small letter နဲ့ ABCD ကနေ Z အထိ capital letters တွေပေါ့အဲ့နော်အဲ့စစ်ချင်း is alpha ဆိုတဲ့ method ကိုသုံးမယ် numeric ဖြစ်လားစစ်ချင်းis numeric ကိုသုံးမယ်အဲ့ဒါတော့ပြီးခဲ့တဲ့ဘက်ကလည်းပြောပြီးသား0 to 9 digit ရှိမယ်ပြီးရင်သူတို့ရဲ့ superscript subscript တွေရှိမယ်ပြီးရင်fraction အပိုင်းငိမ့်တွေရှိမယ်ပြီး Roman numerals တွေရှိမယ် Roman ကဏ္ဍတွေပြီးလို့ရှိရင် currency numerators တွေရှိမယ်ဟုတ်လားနော်အဲ့ဒါဒီ is numeric အဲ့ဒါတွေဖြစ်တာနဲ့ is numeric ဖြစ်မယ် Unicode တွေပါဝင်မယ်ပေါ့နော် is rname ကじゃ alphabet ကို numeric ကိုဖြစ်တယ်ကောအဲ့ဒါဆိုတော့ဘောက alphabet ဖြစ်ရင် is rname ဖြစ်တယ် numeric ဖြစ်ရင်လည်း is rname ဖြစ်တယ် alphabet နဲ့ numeric နဲ့တွဲနေရင်လည်း is rname ဒီ yes ရမယ်ဟုတ်လားနော်အဲ့ဒါကိုဒီ example လေးနဲ့ကြည့်အောင်အဲ့တော့ဒီ first column က string ပြပြီးတော့ဒီကောင်က alphabet ဖြစ်မဖြစ် is alpha နဲ့စစ်တယ်ဒီကောင်က numeric ဖြစ်မဖြစ် is numeric နဲ့စစ်တယ်ဒီကောင်က alpha numeric ဖြစ်မဖြစ် is rname နဲ့စစ်တယ်အဲ့တော့ ABC 1 2 3ဒီ alphabet နဲ့ numeric ရောနေတာ alphabet လဲသူဒီ alphabet မဖြစ်ဘူးဘာလို့ alpha numeric ဆိုတော့ alphabet နဲ့ numeric တွဲနေတာ numeric လည်းမဖြစ်ဘူးဘာလို့1 2 3ပဲမကောက် ABC ပါနေလို့ဒါပေမဲ့ is rname နဲ့ဖြစ်တယ် alphabet နဲ့ numeric တွဲထားတာပေါ့ဟုတ်တယ်နော်အဲ့ဒါပြီး ABC ကိုကြည့်ရင်ဒါဆိုရှင်းပါတယ် alphabet ဖြစ်တယ် true numeric မဖြစ်ဘူးဒါပေမဲ့ alpha numeric တော့ဖြစ်တယ် ABC 1 2 3မှာ exclamation mark ပါလာရင်တေချာဘောပါဖြစ်မလဲဆိုလို့ရှိရင်သူဒီalphabet လည်းမဖြစ်ဘူး numeric လည်းမဖြစ်ဘူးဘာလို့ exclamation mark ဆိုတဲ့ special character ကြောင့်rname လည်းဖြစ်မှာမဟုတ်နောက်ဆိုတော့1 2 3ကိုကြော်ခဲ့1 2 3ကိုကြည့်ရင်1 2 3ဒီ alphabet မဟုတ်ဘူးသူဒီ numeric only ဖြစ်တယ်အားကြောင့်မို့လို့ alphabet false numeric true numeric မဖြစ်မှာတော့ alpha numeric လည်းဖြစ်တယ် true ပေါ့အဲ့ပြီးစောစောကပြောခဲ့တဲ့Unicode superscript 2ဒီ U0B2 နဲ့ရေးအဲ့ဒါဒီ alphabet မဖြစ်ဘူးဘာလို့လို့သူက superscript 2ဆိုတော့ကဏ္ဍပေါ့နော်အဲ့ကဏ္ဍ numeric အတွက်Unicode ဖြစ်တဲ့အတွက် alphabet မဟုတ်ဘူးဒါပေမဲ့ numeric တော့ဖြစ်တယ် numeric မှာဖြစ်မှာတော့ is rname လည်း true ဖြစ်မယ်ဒါပြီး U0B2 ဒီ half ပေါ့အပိုင်းငိမ့်1/2 ရဲ့ Unicode ဖြစ်တဲ့အတွက်သူဒီ numeric ဖြစ်တယ် alphabet မဖြစ်ဘူးအဲဒါရှင်းပါတယ်ဗါလဲrname ကတော့ဖြစ်မယ်ပေါ့ဒါပြီး U0041 U0041 ကဗါလဲဆိုရင် English letter capital A ရဲ့ Unicode ဒါနော်အဲဒါဆိုသူက true ဖြစ်တယ်ရှင်းနော် alpha numeric true ဖြစ်တယ်ဘာလို့လဲသူက alphabet ရဲ့ Unicode ဖြစ်နေတာဟုတ်အဲဒါဆိုရင်သူက is numeric မဖြစ်ဘူးကဏ္ဍမပါကဏ္ဍလည်းမဟုတ်ဘူးအဲဒါဆိုကြတော့alpha numeric ကတော့ true ဖြစ်မယ်ဘာလို့လဲ alphabet မှာဖြစ်ရင် alpha numeric အုပ်စုတွေမှာပါတော့ဒါပြီး U0024ဒီ dollar sign ရဲ့ Unicode ဖြစ်တယ်အဲဒါဆိုသူဒီ special character ဖြစ်တဲ့အတွက် alphabet လည်းမဖြစ်ဘူး false is alpha လည်း false numeric ကတော့ definitely no numeric လည်းမဖြစ်ဘူးဒါဆိုရင် alphabet က numeric ကမဖြစ်မှာတော့ is rname လည်း false ဖြစ်မယ်ဟုတ်တယ်နော်အဲ့တော့ string နဲ့ပတ်သက်လို့ဒါကိုရှင်းရှင်းလင်းလင်းသိလိမ့်မယ်လို့ယူဆတယ်ဟုတ်တယ်နော်အဲ့ဆိုဒီကောင်တွေကိုဒါဆိုဘာကြောင့်လေ့လာရတယ်လဲလို့ကြည့်ကြရင် string တွေထဲမှာဘယ်လိုအမျိုးအစားဝက်ကြတစ်ကြောင်းမှာ question တစ်ခုမှာဘယ်လိုအမျိုးအစားတွေပါတယ်လဲကိုစစ်ပွင့်ရတော့သုံးတာဥပမာပေါ့ I have 500 dollars ကိုစတော်ရေးထားတယ်ဆိုပါတော့အဲ့ဒါဆိုဒီစာကြောင်းထဲမှာပေါ့ alphanumeric ပဲလား alphabet လား special character တွေပါသေးလားစစ်ချင်ဒီသုံးကို run လိုက်လို့ရဒီမှာဆိုရင်အကုန်လုံး false ရဆိုလဲတော့အဲ့ဒါဒီ alphabet နဲ့ numeric တွေမကဘူးတေချာပေါ့ဘာရှိနေရလဲဆို special character တွေပါလို့ရတယ် of course အစစ်မြင်လာရင် special character တွေရဲ့နေရာတွေအပြင်မှာလဲသူတို့ကို sentence ကို split စကားလုံးတွေခွဲကြည့်ရမျိုးတွေပါလာမှာပေါ့ဟုတ်တယ်နော်ဒါပေမဲ့ဥပမာပေါ့ဒီမှာဆိုရင် full stop ဆိုရဲ full stop နဲ့ dollar ဆိုရဲ special character မပါဘူးဆိုပါဘူးအဲဒါသူ့ကို run ကြည့်မယ်ဆိုလို့ရှိရင်သူဒီ false ဖြစ်နေတယ်တွေ့ရနော်အဲ့ဒါဘာဖြစ်လို့လဲဆို space ကြောင့် space ဒီလဲ special character အုပ်စုတွေမှာပါတယ်ဟုတ်တယ်နော်အဲ space ဘာမပါဘူးကြည့်အောင်ဒါဆို run လိုက်မယ်ဆိုရင်ဒီ
Because so I have 500 the alphabet and numeric total. So is alpha le false but Babylon numeric panel is numeric le false. Baloro alphabet I have the panel. The way do the is R name not it. As well as still like that Siaro Balu the lesero descendants the Sabare Kanani Bareludi. Abima being Sana Kanana Quato Bio, Rao lower the data analysis to AI no Tundamuri, Cello Yarabo. Or not having I'm looking my Yizum Balo Amnes, sentence machine, full store of Amuri Pegam being space table. No, I peg being Jana Jaro to Sabio Tundaku Yavibo. Bolo Suro, stream at that Eugene, you tari, Bema Tonles, or Amadi Mazulutino Monali. Strain the chamuri, so of your AI no hamu, Tamu, strain no handle in the Java, kilometer de Palama. Ajam, oh, Iluchumium, way Android strain, analysis loaded, examine the true, tape yarabo. Now, your period mala strain methods to you, Yamian, Pio, Zero Toame, Tobima, the char, Python, essential programming busy, easy topic, Bama Pede. Alomatona Namel, no, the CRA channel မှာရှိတဲ့ video တွေနဲ့တူလိုက်ကြည့်ပြီးအားလုံး computer programming ကိုကျွမ်းကျင်အောင်လေ့လာနိုင်ကြပါစေပြီးရင်တငယ်ချင်းမိတ်ဆွေတွေနဲ့လည်းမျှဝေနိုင်ပါစေလို့ပြောကြားရတဲ့ဒီတစ်ပတ်တော့ဒီမှာပဲနားပါ